ကျွန်တော်တို့ရဲ့ရှာနေကိုကျေးဇူးအပ်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါအယူကြီးကမြို့သားညီညွတ်ရေးအစိုးရလို့ဒါပြောတာသူတို့ရှိတဲ့ဝင်ကြီးဌာနတွေတောင်မှအချင်းချင်းမညီညွတ်တာတော့ဒါကျွန်တော်တို့ကတကူတကကျွန်တော်ကတော့တကူတကပြောစရာတော့မလိုတော့ပါဘူးဒါလည်းအခုသူတို့ဆိုလည်းအများကြီးပြောပြီးသွားပြီဆိုတော့နော်သူတို့အချင်းချင်းဒလန်တွေလုံနေကြတာလေအခုတချိန်တော့သူတို့အခွင့်အရေးတွေပေးပါမယ် ONC ကအခွင့်အရေးလိုချင်တဲ့အတွက်ကြောင့်မလို့နော် role တွေဆိုပြီးတော့မှပြောမှဆိုတော့ခက်ချင်းချင်းပြောမှဆိုတော့ role ညာတွေကိုဘယ်လိုလုပ်ပေးမယ်ဘယ်လိုခြင်မယ်ပေါ့ဗျာဒါပေမဲ့အခုချိန်မှာအဲ့ဒါတွေမလုပ်ပေးတော့အဲ့ဒီဘင်္ဂလားဒေ့ဒုက္ခသည်စခန်းမှာရောက်နေတဲ့အဲဒီရိုဆိုတဲ့ဘင်္ဂလီတွေကလည်းအခုထားဖောက်ပြီ။အယူဂျီကိုပြန်စော်ပြီ။အဲကြောင့်မို့ကျွန်တော်တို့ကတချို့ကိစ္စလေးတွေကအသာချောင်းနေအောင်နေလို့ရနေတဲ့အနေအထားတစ်ခုပေါ့။ဘာကြောင့်လဲဆိုတော့သူတို့အချင်းချင်းစော်နေကြပြီကွာ။မကြတော့ဘူး။ကျွန်တော်တို့ကတော့ဘာမှသိပ်ပြောစရာမလိုဘူး။ကျွန်တော်တို့အဓိကထားပြောချင်တာကတော့ပြည်တွင်းမှာရှိတဲ့လူတွေရောပြည်ပမှာရှိနေတဲ့ဟိုပြည်ပဆိုတာလည်းဟိုထိုင်းနိုင်ငံတို့မလေးရှားတို့ကိုရီးယားတို့ဂျပန်တို့စင်ကာပူတို့ပေါ့နော်ဒါတွေကတနေ့နေ့တစ်ချိန်ချိန်မှာမြန်မာပြည်ပြန်လာမယ့်လူတွေနော်အမေရိကန်တို့ဒီတခြားဟိုအနောက်နိုင်ငံကိုရောက်သွားတဲ့လူတွေတော့ကျွန်တော်မပြောလို့ခင်ဗျားတို့ဒီအေရှားဘက်မှာနေနေတဲ့လူတွေခင်ဗျားတို့တနေ့နေ့တစ်ချိန်ချိန်မှာခင်ဗျားတို့မြန်မာပြည်ပြန်နေရမှာခင်ဗျားတို့ဒီလိပ်ပြတန်တန်လေးနဲ့လိပ်ပြလုံလုံလေးနဲ့လူကြားသူကြားထဲမှာခေါင်းပေါ်ရင်ကော့ပြီးနေနိုင်ဖို့အတွက်ကိုခင်ဗျားတို့ဒီနေ့ဒီချိန်မှာစဉ်းစားဖို့လိုတယ်သူများယူရင်ရှောက်မယူနဲ့သူများပါဇက်မှာလမ်းမဆုံးကြနဲ့ကိုတိုင်ဟင်းသားအရှင်ချင်းတွေခင်ဗျားတို့တပ်ဖြတ်နေတာတွေကိုအာမဖေးနဲ့မထောက်ပံ့ကြနဲ့ဝိဆိုတာလဲတယ်ခင်ဗျားဘယ်ဘာသာဝင်မဲ့ဖြစ်ဖြစ်ဝိဆိုတာလဲမှာအဲ့ဒါကြောင့်မို့ခင်ဗျားတို့အနေနဲ့အတိတရားလေးရကြပါနော်လှုပ်တဲ့မလှုပ်တဲ့လေးတွေကိုစဉ်းစားကြပါဘယ်ဟာကဖြစ်တဲ့မဖြစ်တဲ့ခင်ဗျားတို့စဉ်းစားဖို့လိုပြီအချိန်တန်ပြီလို့ပြောတာထက်အချိန်တော့ကြုံနေပြီဗျာနော်အဲ့တော့ခင်ဗျားတို့တွေစဉ်းစားကြပါခင်ဗျားတို့လည်းလူတွေကလူတွေပဲပကုန်းနှစ်ဖက်ကြားကခေါင်းပေါက်ကြတာနော်ပကုန်းနှစ်ဖက်ကြားတဲ့ခေါင်းပေါက်ကြတဲ့ညီကိုတွေမောင်နှမတွေနော်ကျွန်တော်တို့အားလုံးတိုင်းသားတွေအားလုံးတည်ပြီနော်ပြောမယ်ဆိုလို့ရှိရင်တနိုင်ငံထဲမှာအတူတကွနေထိုင်လာခဲ့ကြတဲ့လူတွေဖြစ်တဲ့အတွက်ကြောင့်မလို့မိသားစုတစုလို့ပြောရင်လည်းမင်းမမားဘူးနော်တမီတဲ့နေတည်ရတဲ့တော့ကြီးပင်းလာကြတာအဲဆယ်လိုအတဖက်ကမုံဘူးမပြောနဲ့ဟိုမြန်မာပြည်ကဟိုဟိုကြောက်တရေဥဒူရလားဘယ်သူလဲဗျာအဲ့ဒီပုံကိုပေးလိုက်တဲ့ပတ်စံနဲ့တောင်ဒီအမေရိကန်မှာနောက်တဲ့3-4နှစ်လောက်ထိုင်စားလို့ရသေးတယ်ဗျာနော်နောက်တဲ့3-4နှစ်လောက်ထိုင်စားလို့ရသေးတယ်ကြံတဲ့ငွေတွေမပြောသေးဘူးနော်ဟိုမြန်မာပြည်ကကြောက်ပွဲသားကြောက်တရေပေးလိုက်တဲ့ကြောက်တရေအိုးကြောက်တရေပေးလိုက်တဲ့ပတ်စံနဲ့ပန်ဆယ်လူကနောက်နှစ်နှစ်သုံးနှစ်လောက်အေးအေးထိုင်စားလို့ရဒူးနဲ့ဗီဇာလို့ရနေသေးတယ်နော်အဲ့တော့ခင်ဗျားတို့တွေနော်ညီမတို့တွေအတိတ်တရီလေးတွေရှိကြပါသူများနိုင်ငံကကိုယ်နိုင်ငံကိုရှင်းမှာမဟုတ်ကိုယ်တိုင်ရင်သားအချင်းချင်းရှင်းဖို့လိုတယ်ကိုယ်တိုင်ရင်သားအချင်းချင်းနော်ဟိုပြန်ပြီးတော့မှနားလည်မှုอยู่บ่หลูเด้ขะเหมียวตุ๊เมียနိုင်ငံอ่ะเหมี่ยวไปได้อะหุบ่ทินเด้ตุ๊เมียနိုင်ငံอ่ะกู้နိုင်ငံอ่ะเป็ดซี้บ่ลงนี่ดาวขะเหมียวโตดิอะหุบ่ทินเด้ตุ๊เมียละตุ๊เมียประเสริฐตุ๊เมียประเสริฐมาลั้นซ้องนี่เด้บวะโอ้กูกูเปลี่ยนพี่ต้งตัดดีโลดิงารุลงนี่ลงงารุบวะบาโตดัดเลยงารุมีตาสุริด้วยบาริเมนยะเลยงารุနိုင်ငံด้วยบายะเลยงารุหลูမျိုးด้วยบายะเลยงารุปีเน่ด้วยบายะเลยงารุยัวลีติยัวด้วยบายะเลยงารุမျိုးลีติမျိုးด้วยบายะเลยงารุยักกั่วลีติกั่วตะคู่ด้วยบายะเลยဒါတွေကိုခင်ဗျားတို့တစင့်စင်းကြီးစီကြည့်ဖို့လိုတယ်အခုဖြစ်နေတဲ့ဖြစ်စဉ်သည်အုပ်စုတစုအာဏာရဖို့အတွက်ဖြစ်နေတာခင်ဗျားတို့သိဖို့ဒေါ်စုနိုင်ငံတော်အတိုင်းမြန်ကန်ဖြစ်ရေးအတွက်ဦးဝင်းမြင့်သမရပြန်ဖြစ်ရေးအတွက်လုံနေကြတာတိုင်းပြည်ကောင်းစားဖို့မဟုတ်ဘူးခင်ဗျားကျမ်းမာရေးစောင့်ရှောက်ပေးတဲ့ဆေးရုံတွေဘုံခွဲခံရတယ်ဗျာလာမဲ့ဟိုနောင်လာမဲ့အနာဂတ်လူငယ်လေးတွေပညာသင်ကြားတဲ့စာသင်ကျောင်းတွေဘုံခွဲခံရတယ်ဗျာဘုရားဘာသာရဲ့ယဉ်ကျေးမှုဖြစ်တဲ့စီဒီပထိုးတွေဖျက်ဆီးခံရတယ်ဗျာဟမ်ဖျားသားတော်တွေနေထိုင်နေပြောမဆိုတော့နေထိုင်နေပေါ့ဗျာကျောင်းသင်ကန်းတွေဖျက်ဆီးခံရတယ်ဖျားသားတော်တွေအသက်ခံနေရတယ်နော်ဒါတွေကိုခင်ဗျားတို့စဉ်းစားကြည့်ပျက်စီးသွားတဲ့ဆုံးဆုံးသွားတဲ့အရာတွေပြန်ရလာမဲ့အရာကပါတယ်အဲ့ဒီအစိုးရပြန်ဖြစ်လာမှာဟုတ်ပဲပြန်ရလာမှာ
Ero NLD soya pila kere ngani da galau kamyaru kanza bibi sanza bibi NLD ngani da osho kere cima time bi bari tuda biang le doale. Janari miai ma biang le udai se soya ngani ne dosu osho kere ngani ku shenji. No shenji lai. Kamyaru dosu bianda lalu chenoro miyamanai ngai atuene ma chumu ngumu yuama mobu. Tu soya biar mudah ke macam tu, mema nengai belau sok biar dah doa macam tu, mema tayen, mema biru ni macam ni, tayen dah cincin tak perlu lu, tu belau tu doa macam ni. Ome ini ni belau pi doa macam ni. Dari ukuran macam tu yang tu. Anjuji kan ni biru macam, nain doa lu, eneri soya biar biar lah biru, time biru biar le disau macam surau, macam pione. Soya dia tak larang ni, mema ngani betul dah sih ni. Ye ke ngani betul dah macam, bahari mian disau muri. Bari mian tu dah biang leh muri, lokai lula. Aku pihak si ke deh yari, anjuji ka soya pihlo ngani dah kala ne piambi tisau nai mian tenola. Thala aku pihak si doa deh sauuri lembar, lantarari ngani tuin piambi doma tisau lu yari soin. Thala aku, aiti u ceno pilai deh. Tapi mian tiaw ne tiaw yongji muri. Tisau lu mianau, arari pihak si doa. Di bawah di sini tidak sebilah siang tua lili tidak boleh tiang ni tiang yang jemu kemel lili pilih. Lantai lusin nama tuji lagi dahne di kongwa PDL lah, pungkwe mekong lah, ngau dalam subitam mekong lah. Uba kalah elum juga. Di kong ngaji ni di kong PDL lah, ngau dalam subitam mekong lah. Di lumiu tiang ni tiang caw diari ni. Apa yang tua bilah lalu dah asa siwe dah asa. Bagi zaman ni mesu, pintu lu jauh jadi jauh dua iran ni, mengkli bebi bebi jauh jali bebi bebi, lain ni dah mula ku jauh ni dah, no? Ero kami haruri, adik aga pilih atas sosial ni ada ti, adi bidu bidu sura luriga ni, tauban ni dah nguri badlu, orang si sura nengah tauban harari leh si, orang si nengah tauban ni sura nama, pilihan ni luri mat tauban lu cing, orang si nengah sura leh tu ye ya. Aku amian yalah mesti tu cint. Sabi lo anjuri siapa ikut tapa mama. Dah lirik aku, tujuh. Cina lo nengah impian si dua lo orang si nengah labi lo pihal disau bui mama papa. Amerika lo pihal disau bui mama papa. Abu Amerika kami asis kan syak pun bilai. Aku lagi naza ka mama nengah dana ya ya mama Amerika on nengah on asis kan aku syak pun bilai. Adi bilia aku mama sedari. Aku lagi si ni le naza ka tak si amlu. Ay Amerika cung la ni kau ni. Mereka yang lawat jilat, tapi lawu biola mau bunuh, lawu apa lawu dina ya, lawu loh sih, air tercet ini piat desa orang cuma biola. Amerika naik orang cuma naik ni, kuku cuma biar biar, ya kain biar biar biar, dengan ayam masih sekarang syakun bilai. Kami asyik dega, asyik lepas cini loh ya, air biar ku, aku lagi nasa ka, apa malu sih am lawu, nale laram dia, naik ni kencing sura alu sih de, naik ni sura alu cumi dah. Kami apa yang masuk lagi Amerika suruh nangai dorong, kami Oza anak tayar udah nangai dekupir. Hei suruh, hei day suruh, mi bay suruh, bay suruh. Ni ramu lau sih jadi biolu yar lepia. Tersu nangai dorong, kami apa mah? No? Kami ayu jadi no diok cium zana, apa yang lu yar eh? Amerika lu masuk, lu lu yar. Kami cina nangai ni ada, Afghanistan lu biar nangai apa lepia? No? Dah biar biar apa? Lobu biara mau melobi demu, cenau nengah, benai nengah, ngama, sesekian cakuin mau bini, bila mau bini demu, no kau ye, kau nengah mah, kau nengah ye, showcha anak si bida, no, tu mian nengah labi sumu mu, cenau nengah kamu mu, taliu nengah iya cenau biu biara ba, no, terus ini dalam lop, pokong lop ni dah neng, MUG siapa yang ada biar ni, mana yang mesin ni kamera, macam apa, no? Macam abu terus ini yang pokok ni lalu ni. Kalau guna aku terus awak yang biru biru ada hari malay, oh tu biru ada sekarang ni ada soi, macam tu biru ada sekarang macam pisau rapih dia, no? Angguk tengah. Minglawan, jika mana ni alam, minglawan, oh, saya saya agi saja ni ni tadi. No,
along you say java no like a shabby zero not allow babe no luyoma or yoma de lua beroma that's so much you throw shout a lamb beroma lamb song no lamb song diga di nanganagani roma nima dying nari bobia nima nanganara modo nima dying nari nima nangangu o kuni bambulu yare I met nima nangama lu chinchin Mandy baby, Mandy baby, Lucian, Tapia Bodogo, Lena KM, Webo to a Pambonida, Lolumia. No, and a Benanga Mama Ubri Michu. No, Elumu Piru Yabarez, Utopia Naramachu. Chana Mabiona, American Anga, Soyarama, TPDA, they are when Batopana, she do that. And you, they are when Bazan Blau Beda, she do that. Oh, you know, a Peter Pesangale, the Yamat Nanga Tananga, Lodo, a Peter Pesang. And you just see a beer does with Pira Mobu. A guaga Chombo don't talk and worry at a drone loom, loom money by down, eh? Kabakula to Maga, you and see Willie. Okay, Koemi, Chizu Babia, Koemile, who can use Babia, Biomaso, you know, Adiba Mazolution, like Koemi, the old table, she and Lu Twiniare. No. Oh, dear, Guzo Bura Mane. Throw out the Lobello Mavano, and I will be doing a ma. A good lane needed to now lend me ome to the bono. Eludigani, Tibu Lure, Tidiali, Shijabu Lure. Not the show. Tiny barn, if you let on your home with your lime ball, loan it agony, and Mima Biamalu Bam people. Take only a bajon and Nanganaka with a gony. A good lady Diana Lenaka needed my yawning at the show, gone on by Zuragoni. Mima Nanga Nam Hoda Woo, the Shanang and Akan Vida Luri Pinny. No? Throughout the same thing, Matakuku, through Baga social dwellers, through Lachi, Penang and Akan Rale, any Nanga Drua, no? A million Nanana Pianoyo, me. Come out of Pirina Machini, get a Luri, Jenny Game, Duri, Bedoga Yama. A lady with Tibo Lure. No? Type where I'm a Pidiri Chia Diad. So you know Pidiri Chia. No, you're like a year of Armelu Bure. Be like a jar of meat on Pamamu. Hm? And let an order. Eh? Pure like a year of on no meadow, on the Birona Bura. Nanganjao be a meat on Pamamu. So, no? Such a lemmish you dow, such a machine, Lambo Debbie of Bure only, through a such a machine how, total channel and order. Piomazo, no, I memo goes to the gombo. ตอตอเลี้ยวอัจฉริยะเกมเลยก็โตเรมาตนัดดิดาบิแล้วต้องย้อนถอนพี่တော့มาล่ะเมียออนไลน์เมโลเมียออนไลน์สุดแล้วกีตาร์ตีพี่တော့มาเซ่สุดพี่ทะชินสุดเปียอ๋อเอาเดไอ้เสียอะไรทะชินลงชุบนี่แหละเอาเดกูเอาเดกูตรุอ่ะเอมี่เนาะ อมันเตียอั่วยัดดีบัวเตียวแท้เว้ยจิจิตะเพ่เลยเว้ยจิจิอมันเตียอั่วยัดดีเยอะอ่ะแม้ถ้าใบแม้โหโหจ้าไก่ดาขันไล่ฉินดีเลยคุยไก่ดาတော့ကျွန်တော်มาคันซีจินอูยาเนาะကျွန်တော်တို့ว่าจ้าไก่ขันแม่หลูดิคุยไก่ขันแม่หลูดิหมูเนาะကျွန်တော်တို့ไปมาคุยတော့มาอยู่คุยหมูคุยอ่ะดิคุยอ่ะดิอุซุเนี่ยมาวายไก่ดาดิได้มั้ยล่ะคุยอ่ะดิอุซุก็ก้องมีซุโลชินโหต้อไปยินหลูပြောได้โหฉินดีเม้นหนองมาดิกองเนี่ยอุไลกวนจ้องในกองမ
ခွေးအားတွေကတော့အုပ်စုကောင်းရင်အုပ်နဲ့ဝမ်းကိုက်တတ်တယ်အဲ့ဒါကိုဟိုသတိထားဖို့ပြောပြတာပါနော်ကဲအားလုံးမျိုးတွေအားလုံးနော်အဆက်ဆက်ရခရူးဆက်ကြပါနော်ပြည်တွင်းမှာကောပြည်ပမှာကောခွေးအားတွေရှိတယ်နော်နော်တိုင်းပြည်ကိုညင်ညင်ညံ့နဲ့ဖြစ်စေခြင်းနဲ့ညီကောင်မတော်မလေးအားလုံးခရူးဆက်ကြခွေးအားတွေကတော့အုပ်ကောင်းတယ်ဆိုတော့သူတို့ကကြိုက်ဖို့သွားသွေးနေကြတာဟုတ်ကဲ့ပါဦးကြည်ဝင်းရေနော်ညီကောင်မတော်မလေးအားလုံးကြူးဆိုင်ကြဗျာနော်လူရုပ်မှာဆိုတော့ဂျိုးပါတာလည်းမဟုတ်ဘူးနှစ်ဖူးမှလည်းစာမကတ်ထားဘူးနော်ဟိုမှာကျွန်တော်တွေးလိုက်ပါတယ်ဆန္ဒပြပွဲတစ်ခုတန်းဟိုတန်းက3ပါးနဲ့တူပါတယ်ပြီးတော့လူလေးလေးငါ6ယောက်လောက်နဲ့ကင်မရာ3လေးလုံးနဲ့ဖုန်းကင်မရာလေးနဲ့ပေါ့နော်3လေးလုံးလောက်နဲ့ဝိုင်းရိုက်ပြီးတော့သူတို့អော်ញင်အော်ပြီးတော့ခွေးပြေးဝက်ပြေးပြေးတာနောက်ကအမိတော်ဖမ်းမမိဘူးသူတို့ခင်ဗျားလည်းတနာပါတယ်မြန်မာပြည်ထဲမှာရှိတဲ့ UG တွေလည်းဟိုပြပနင်တို့ဓာလေးထွက်လို့လိုက်ဆိုထွက်လို့ရပြီးရင်ဟိုဖုတ်ဘူးမီးတိုင်းနဲ့ပြန်ပြေးရတာသူတို့ဘုရားလည်းတကယ်တနာရရတော်တော်
တော်လေးကိုတနာစရာကောင်းတယ်။ဟိုတန်ငါးတွေကပါလိုက်သေးတယ်။တင်ငန်းကြီးချုပ်ပြီးတော့တင်ငန်းမနိုင်မနေနဲ့တွက်ပြေးတာ။တချို့ဆိုဘီနိုင်းတွေပါတွေကြံနေကကောက်ချိန်တော့မရဘူးပြေးကြတာအမိတောင်တန်းတယ်။နော်။ဟုတ်ကဲ့ပါအားလုံးကျေးဇူးတင်ပါတယ်နော်ညီကောင်မတွေခရူးဆိုင်ကြပါနော်ကျွန်တော်တို့ကတော့လက်ရှိအနေထားမှာတော့ကျွန်တော်လုံနိုင်တဲ့ဟာလေးတွေကိုလုပ်ပါတယ်။နော်မလုံနိုင်တဲ့ဟာကိုလည်းကျွန်တော်တို့အာမမခံပါဘူးနော်။ကျွန်တော်လက်ရှိဟိုပြောရမယ်ဆိုရင်တော့ရေဘူးအဖြစ်ပြောရမယ်ဆိုရင်တော့လက်ရှိတော့မြန်မာနိုင်ငံငြိမ်းချမ်းဖို့အတွက်တန်နိုင်တဲ့ဘက်ကနေတော့ပြောဆိုပေးနေတယ်။အကြံဖတ်လောက်ရက်ကိုလှုပ်ဆောင်နေတဲ့သူတွေရောပံ့ပိုးနေတဲ့သူတွေရောအမြင်မှန်ရရှိဖို့အတွက်ကိုကျွန်တော်တို့အတတ်နိုင်ဆုံးစူးစမ်းပြီးတော့မှနော်ပြောဆိုပေးတယ်။နော်အဲ့တော့ဟိုကျွန်တော်တို့ကျွန်တော်ပြောတဲ့စကားတွေကိုမှားတာမှန်တာကိုကိုယ့်အနေနဲ့ကိုယ်ဝေခွဲပါကျွန်တော်အကြံပြုခြင်းနဲ့ဆိုလဲမက်ဆန်ဂျာကနေပြီးတော့လာပြီးတော့အကြံပြုကြပါကျွန်တော်မှားနေတာလေးတွေကိုထောက်ပြခြင်းနဲ့ဆိုလို့ချင်းလဲမက်ဆန်ဂျာနေလဲလာပြီးတော့ဟိုဖုံးခေါ်ပြီးတော့ပဲဖြစ်ဖြစ်စာရေးပို့ပြီးတော့ပဲဖြစ်ဖြစ်အတန်ဖိုင်နဲ့ပဲဖြစ်ဖြစ်လာပြီးတော့မှနော်ပြောဆိုဆုံးမလို့ရပါတယ်နော်အားလုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပြည်တွင်းထဲမှာနေတဲ့လူတွေချိန်းနှားတာကောင်းပါတယ်နော်တိုင်းပြည်ငြိမ်းချမ်းဖို့အတွက်ဟိုတိုင်းပြည်ကိုငြိမ်းချမ်းစေချင်တဲ့လူတွေနော်ကိုယ့်ရဲ့ profile အမှန်တည်းမတင်ကြပါနဲ့ဒီကောင်တွေကလူယုံမာတွေဖြစ်တဲ့အတွက်ကြောင့်မလို့ဘတ်ပေါင်းစုံကနေတော့နှီးမျိုးစုံနဲ့ယုံမာပါနော်အဲ့ဒါကြောင့်မလို့ profile အမှန်တည်းမတင်ကြပါနဲ့ကျွန်တော်နဲ့တက်တွဲပြီးတော့ပြောချင်တဲ့ဆွေးနွေးချင်တယ်ဆိုလို့ရှိရင်လည်းနော်တက်တွဲပြီးတော့ဆွေးနွေးပါဒါပေမဲ့ကင်မရာကိုတစ်ဖက်လှည့်ထားပါနော်ကဲအားလုံးဘိုင်ဘိုင်မျိုးတွေနောက်မှတွေ့ကြမယ်